ိုင်းနဲ့အားလုံးပဲမင်္ဂလာပါခင်ဗျာကိုတင်ဆက်ပေးညာကတော့ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေတင်ဆက်ပေးညာပဲဖြစ်ပါတယ်တာသမီးတွေတပတ်စာတဲတော့ကန်ကြပါဦးဖတ်ကြားပေးတော့မှာဖြစ်ပါတယ်တနေ့နေ့တာသမီးတွေယခုချိန်ယခုကာလမှာတော့လူမျိုးသားမဆတ်တတ်ပါလေနေဆက်ခီးကိစ္စနိုင်ငံရေးခြားနဲ့ပတ်သက်တဲ့ကိစ္စလူမျိုးသားနဲ့ပတ်သက်တဲ့ကိစ္စတွေအလွန်အင်တန်မှခွင့်ကောင်းအခါကောင်းနေရှာတဲ့အချိန်ဖြစ်ပါတယ်ဥစားပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့စက်ပစ္စည်းအသင့်ဝင်လာပါလိမ့်မယ်စိတ်ဝင်လာပါလိမ့်မယ်ပြဒါတရားကောင်းသောဝင်ခြင်းဖြစ်ပါလေပြမိမိမိတ်ဆွေပေါင်းသင်းတဲ့ကကာခကကငါနာမည်ပါတဲ့သူကြီးကိုယ်ကောင်းကျိုးပေး၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ပြတတိထမဏိနဲ့နေရာတော့အီဥေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေတတိတာရှောင်ကြရမှာဖြစ်ပါတယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စလွတ်ထားလို့မရပါဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတည်တည်ချာချာဂယုတဆိုင်စောင့်ကြည့်နေဖို့လိုအပ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှေ့ရဲ့ကြော်မှာဝယ်ပါဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးရန်ရှိလာလို့မေးဒီချိန်ဒီကာလမှာကြီးကြီးမားမားမတွေ့ရပါဘူးဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကြောက်နဲ့ကြောက်နားလည်မှုတွေလွတ်တတ်ပါလေ။ဆုံးဖြတ်ချက်တွေမတူညီတာတွေဖြစ်တတ်ပါလေဗျ။ဇမ္မာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အကျော်အစင်မြင့်နဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ပါလေ။ခံစားရတတ်ပါလေ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့ဘဂဝါအောင်မီဘဂဝါအောင်မီဆိုပြီးတော့ဒီနေ့ဥပဒေ၅ပဲစေကမှာပဲဖြစ်ပါလေ။ကတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ90ရာခိုင်နှုန်းရှိပါတယ်။လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့600လို့6000လို့6000လို့6000လို့3600လို့3600လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ Sky Blue လို့ခေါ်တဲ့မိုးပြရောင်လေးတွေဝတ်ဆင်ခြင်းအားဖြင့်ကန်တာစီရမယ်၊ကန်ခွန်လန်းကောင်းရမယ်၊ကိုပြောတဲ့စကားတွေအောင်မယ်၊တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါလေဗျာ။တပတ်စာတဲတော့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်နီးနားမှာရှိတဲ့ကလေးသူငယ်တွေကိုငါးမုတ်ကြော်တုပ်လေးတွေဒါနပြုကျွေးမွေးလှူဒန်းခြင်းအဖြစ်လူကြီးမင်းတို့ရဲ့ကံစားတာညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လေးပါဗျဒီတပတ်စာတဲရောကကြမှာဟောစံလေးရလူကြီးမျိုးတွေအကျိုးရှိတယ်ဆိုရင်တော့အသေးလေးပြောပါအပေါင်းလေးနှိပ်သွားပြပါဗျကျေးဇူးတင်ပါတယ်ဗျတလဲလာသားသမီးတို့တပတ်စာတဲရောကကြမှာဖတ်ကြားပြဆိုပြီးမှဖြစ်ပါတလဲလာသားသမီးရယခုချိန်ယခုကာလမှာတော့အဖြစ်ထက်အပြက်တရားများနေတာမျိုးကြုံရတဲ့အချိန်ဖြစ်ပါတယ်ကိုတူတဲ့တယောက်တည်းကိုပိုင်ဆုံးဖြတ်ချက်နဲ့တစွတ်ထိုးလောက်တာတွေတော့လုံးဝလုံးဝရှောင်ကျဉ်တဲ့အချိန်ဖြစ်ပါလေဗျ။ဥစားပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာမြေကွက်ဝင်ပါလိမ့်မယ်။ဖုန်းကောင်းဖုန်းတန်ဖုန်းတဲ့ iPhone လိုရာမျိုးတွေဝင်လာဖို့ရှိပါတယ်။ပရိကောဘပစ္စည်းတွေလည်းဝင်လာပါလိမ့်မယ်။ဓာရီကတော့ကောင်းသောဝင်ခြင်းဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းတဲ့ကအီဥေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထမဏိနဲ့နေရှိပါအဲ့ဒါကတာထတတနာနာမည်ပါတဲ့သူတွေကိုတော့တတိထရှောင်ခြင်းရမှာဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိပါလေဗျအောက်လက်ငတားနဲ့ပတ်သက်တဲ့ကိစ္စနာမည်ကိုတင်ရပါလိမ့်မယ်။ကားဝယ်မှုရှိရထားတဲ့သူတွေကတော့၃ဘက်အတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားစစ်ကိုပိုင်ဆိုင်ရမယ်အချိန်ဖြစ်ပါလိမ့်ဗျ။ဂျန်နယ်နောက်ချက်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမရှိပါဘူးဗျ။တိုးတိုးလည်းပဲအမျိုးသမီးတဦးကနေပြီးတော့ကိုယ်စောင့်ကြည့်နေတာမျိုးတွေတွေ့ရပါတယ်။အချိန်ရနဲ့ပတ်သက်တဲ့ကိစ္စပြတ်သွားတဲ့ချစ်သူပြတ်သွားတဲ့အိမ်အောင်ပတ် EHD ကိုစီကိုတဖန်ပြန်ပြီးတော့တကြောပြန်ပေါင်းထုတ်ကတဲ့အချိန်ဖြစ်ပါလေဗျ
ကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့တွေးစစ်ကမှုရှိပါတယ်။တွေးပါအောင်အတက်အကျဆိုလို့ရောပါလိမ့်ခံစားတတ်ပါလား။ဘုရားဝါဒကိုးကွယ်တဲ့သူတွေအတွက်ကတော့ဂုံတော်ကိုးပါပရိကိုးပါစိတ်ကမှာပဲဖြစ်ပါလား။ဂုံတော်တပားကိုပရိတပတ်လုံးမှာပြကံတရားအကောင်းဘက်ကိုဥတည်ပြီးပြောင်းလဲနေတာအိဒီပါစင်ရှိပါတယ်။လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့တရားလို့တထောင်လို့တသောင်းလို့တသိန်းလို့တိန်းတရားလို့တိန်းတထောင်လို့တိန်းတသောင်းလို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလေပြန်။တပတ်စာတဲလို့ရတရားကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျူပကရတစ်ချက်တည်းမှာဇီးကို၃ပုံပုံပါအမွှေးတိုင်း၃နိုင်စိုက်ပါဖျားကတ်လို့ပြီးဆူတောင်းပါတပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝစ်စာတွေဝစ်စင်ခြင်းအပြင်အင်္ဂါတသပိတွေတပတ်စာတဲတော့ကတ်ကြပါဘူးဖတ်ကြားပြဆိုပြီးမှဖြစ်ပါအင်္ဂါတသပိရယခုချိန်ယခုကာလမှာတော့မတွေးပြတာကြာပြီဖြစ်တဲ့မိတ်ဆွေတွေတငယ်ချင်းတွေညီကိုမောင်နှမတွေနဲ့ပြန်လဲဆုံစည်းရတတ်တဲ့အချိန်ဖြစ်ပါကောင်းသောဆုံးစည်းရခြင်းဖြစ်ပါတယ်ဗျ။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ရွှေဝင်ခြင်းရွှေထွက်ခြင်းဆိုတဲ့ကိစ္စလေးဖြစ်တတ်ပါတယ်။အိမ်သစ်ဝင်ခြင်း၊စာအုပ်သစ်ဝင်ခြင်း၊ဆိုင်ကမ်းသစ်ဝင်ခြင်းတွေ၊တိုက်ခန်းသစ်ဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါတယ်ဗျ။မိတ်ဆွေပေါင်းတဲ့ကခကကငါနာမည်ပါတဲ့သူကိုယ်ကိုကောင်းကျိုးပေးတယ်၎င်းတို့ရဲ့အတူတူပူတွေပေါင်းဆက်ပြီးလုပ်တယ်လို့တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ပြတတိဌာပဲနေတဲ့နေရာတော့ပဖပပမနာမည်ပါတဲ့သူတွေကိုတော့တတိဌာရှောင်ကျင်ရမှာဖြစ်ပါတယ်ပြတာသမီးနဲ့ပတ်သက်ပြီးတော့လွတ်ထားလို့မရပါဘူးအောက်လငယ်သားနဲ့ပတ်သက်ပြီးတော့ခရူးတဆိုင်ကြည့်ရမှာပဲဖြစ်ပါတယ်ကားဝယ်မှုရည်ရထားတဲ့သူတွေကတော့16ရက်နောက်ပိုင်းမှာဝယ်ပါဗျရန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ကိုကတော့ရှံမလို့ပါဘူးဒါပေမဲ့အမျိုးသမီးတဦးကနေပြီးတော့ကိုကိုစောင့်ကြည့်နေတာမျိုးတွေရှိပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့နှစ်ယောက်ဖြစ်တတ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ကိုဒီလက်ဒီကြိုက်တာခဲတာလေးတွေဖြစ်တတ်ပါတယ်လက်တစ်ဖက်ထုံတာကျင်တာတွေဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တတ္တတိဝမနုဿန်နဲ့အောင်ပြီးဆိုပြီးတော့တနေ့ဥပတိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်။ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ85ရာခိုင်နှုန်းရှိပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့800လို့8000လို့10000လို့13000လို့380000လို့3800လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်။တပတ်စာလက်ကြီးကာလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်များပါတဲ့ဝစ်စာတီဝစ်စင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတဲတော့ရတဲ့အတခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်တည်းကိုရှောက်သီးကြီးကြီးတစ်လုံးထည့်ပါအဲ့ဒီရှောက်သီးပေါ်မှာဖျောင်းတဲ့နီယောင်တစ်တိုင်းစိုက်ပါပေးနာမှာအမွှေးတိုင်းတတိုင်းဆိုင်ပါအဲ့ဒါကိုမြတ်စွာဘုရားရှင်ကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ချင်တာတွေကိုလီလီနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျဘုရားဘုရားသမီးတွေအတွက်တပတ်စာတဲတော့ကံကြပါဦးထကြပြဆိုပြီးမှာဖြစ်ပါတယ်။ဘုရဘူးသားသမီးရယခုချိန်ယခုကာလမှာတော့ကိုယ့်ရဲ့လုပ်ပိုင်ခွင့်တွေကိုတစုံကြောက်ကနေပြီးတော့တားဆီးတာလို့ဟန်တားတာလို့နှောက်ရက်တာလို့ပိတ်ပင်တာလို့ဂိုင်လိုင်းချတာမျိုးတွေလုပ်တတ်တဲ့အချိန်ကာလတည်းကိုရှောက်လို့နေပါတယ်ဗျ။ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဆက်ပစ္စည်းအစ်စ်ဝင်ပါလိမ့်မယ်၊စိန်ဝင်လာပါလိမ့်မယ်။ကောင်းသောဝင်ခြင်းဖြစ်ပါတယ်။မိတ်ဆွေပေါင်းတဲ့ကစာစာစစညာနာမည်ပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူပူတွေပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေအစဉ်ပြပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ပြ။တတိထားမင်းနည်းနဲ့ရတော့ကခကကံကနာမည်ပါတဲ့သူတွေတတိထားရှောင်ကြရမှာဖြစ်ပါတယ်။
တာမီနဲ့ပတ်သက်တဲ့ကိစ္စနံပါတ်ကုန်သတင်းရမယ်အောက်လက်ငွေသားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတစ်လအတွင်းဝယ်ပါဗျကားကောင်းကားတန်ကားတစ်ခုပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါတယ်ရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ့်ရဲ့ရှေ့မှာမြောက်ပင်ပြောဆိုစားတော့နောက်ွယ်ကြတော့အတင်းတုတ်မကောင်းပြောတဲ့သူတွေကိုတော့တတိထားရှောင်ကြဉ်ရမယ်ချင်းဖြစ်ပါအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာမနာတန်ဟောရမယ်ဆိုရင်တော့ကွဲတက်ပါတယ်ကွာတက်ပါတယ်ပြတ်တက်ပါတယ်ဆက်တက်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့မျက်စိစမ်းတက်ကြတာမျိုးမျက်မှန်တက်ကြတာမျိုးတွေကြုံရတဲ့ချင်းဖြစ်တယ်ပါဝါတိုးရတာတွေကြုံရတဲ့ချင်းဖြစ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါအောင်မီဘဂဝါအောင်မီဆိုပြီးတော့ဒီနေ့ဥပဒေ5ပဲစိတ်ကပါပဲဖြစ်ပါကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ 80% ရှိပါလက်လာဘာနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့900လို့9000လို့9000လို့9300လို့3900လို့3900လို့3000လို့ဝင်လာတက်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဝါနုလိုအသားရောင်စင်ဆွဲရောင်လိုပါတဲ့ဝစ်စာတွေဝစ်စင်ခြင်းအားဖြင့်ကံသာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်တပတ်စာတဲတော့ရတဲ့အကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တောက်တော်ရီရှီတန့်ရှစ်ခွက်အမှုဒဏ်ရှစ်တိုင်မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျ။ဇာတာပိသာသမီးတို့တပတ်စာတဲတော့ကံကြပါဦးဖတ်ကြားပြီးတော့မှဖြစ်ပါလေဗျ။ဇာတာပိသာသမီးညာယခုချိန်ယခုကာလမှာတော့အလုံးနှစ်မျိုးလောက်ဝချင်းဝင်ငွေနှစ်မျိုးရချင်းဒီကြုံရတတ်တဲ့ချိန်ဖြစ်ပါလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စအကူအညီကောင်းဆောင်မကောင်းတွေရတတ်တယ်နိုင်ငံခြားသွားဖို့ရည်ရထားတဲ့သူတွေတင်မောတက်ဖို့ရည်ရထားတဲ့သူတွေကတော့ရဲတင်းသာသွားပါဗျအဆင်ပြေမယ်အောင်မြင်မယ့်အချိန်ကိုရှောက်လို့နေပါလေဗျဥစားပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ရွှေဝင်လာပါလိမ့်မယ်ဗျငွေရပြီဆိုတော့ရွှေလုတ်ထားပါဗျမိမိမိတ်ဆွေပေါင်းသင်းတဲ့တာဟနာမည်ပါတဲ့သူတွေကိုယ်ကောင်းချိုးပေးတကောင်းလုံးနဲ့တူတူပူတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမှာကအီဥအေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေတတိထားရှောင်ကြရမှာဖြစ်ပါလေဗျတာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငါးသားနဲ့ပတ်သက်တဲ့ကိစ္စလည်းအကျိုးမြတ်ခံစားရမယ်နာမည်ကုန်တဲ့ရှာကားဝယ်ဖို့ရည်ရထားတဲ့သူတွေတော့6ပတ်အတွင်းဝယ်ပါဗျကျန်တဲ့နောက်ဆက်တဲ့ပတ်သက်လို့ဒီချိန်ဒီကာလမှာရှန်ရှင်းရန်နေနေတာမျိုးတွေ့ရပါတယ်အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တဝက်တစ်ပြက်တူလူတန်းလန်းဆိုတော့ကိန်းကနတ်မျိုးကိုရှောက်လို့နေပါလေဗျပြက်လားဆိုလည်းမပြက်ဘူးပေါင်းလားဆိုလည်းမပေါင်းဘူးလူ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 တွေနဲ့ပဲချိန်ကုန်သွားတတ်တယ်ဖြစ်ပါလေဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စတော့ဒူးနာခြင်းဒူးကိုက်ခြင်းတွေဖြစ်တတ်ပါဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့တတ္တဒီဝမနုဿတန်အောင်ပြီးဆိုပြီးတော့တနည်းကိုပတိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါတန်တရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ 75% ရှိပါတယ်လက်လာဘာနဲ့ပတ်သက်ပြီးတော့900လို့9000လို့5000လို့5000လို့3900လို့3900လို့3900တို့ဝင်လာတက်တဲ့အချိန်ဖြစ်ပါတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အပြာချင်းရောင်လေးကြီးဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုပဲပါမယ်တပတ်စာတဲတော့ရတဲ့တခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အမတော်ညာနိုင်တယ်ကိုရှီမှန်းပြီးတော့ကြံရီနှစ်ခွက်ကိတ်မုတ်နှစ်ချက်အမှုတိုင်းနှစ်တိုင်းကလူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျာဒါဆိုရင်တော့လူကြီးမြင့်တို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီး
ကောင်းကျိုးချမ်းသာမင်္ဂလာတွေကောက်ကြတာတပည့်ရဒီချင်းဒီကလာမှာတော့အိမ်မှာနေနေအပြင်မှာလှုပ်ရှားသွားလာတဲ့ညတဲ့တဲ့ချင်းဖြစ်တဲ့အထူးတပြင်းနေဇကီးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်နိုင်ငံရဲ့ချာကီးနဲ့ပတ်သက်တဲ့ကိစ္စတွေအခုညီကောင်းအဆောင်မကောင်းတွေရှားတဲ့ချင်းဖြစ်ပါလိမ့်မယ်ဥဒပစီနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်းတိုက်ခန်းသစ်ဝင်ခြင်းဆိုင်ခန်းသစ်ဝင်ခြင်းတွေကြုံရတဲ့ချင်းဖြစ်ပါလိမ့်မယ်မိမိမိတ်ဆွေပေါင်းတဲ့တဲ့ကအာဣဥေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုယ်ကောင်းကျိုးပေး၎င်းတို့နဲ့တူတူကိုယ်ပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာတတိထားမနေနိုင်နေရတော့စစစစညာနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကြရမှာဖြစ်ပါတယ်၎င်းနေနိုင်နေရကိုယ့်ဘောမကောင်းပြောဆိုခြင်းမကောင်းကြံ့စည်ခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စအရွယ်ရောက်ပြီးသားသမီးရှိရဆိုအရင်ထွက်သွားဖို့ရှိပါတယ်။အောက်လက်ငယ်သားကတော့အဟောင်းထွက်မယ်အသင့်ရှောင်။ကားဝယ်မဲ့လူရှိရထားတဲ့သူတွေကတော့16ရက်အတွင်းဝယ်ပါ။ကားကောင်းကားတန်ကားအစ်စ်ကိုပိုင်ဆိုင်ရမယ်ခြင်းဖြစ်ပါတယ်။ဂျန်နဲ့နောက်ရက်နဲ့ပတ်သက်ပြီးရန်ရှိလာလို့မင်းရှိပါတယ်။ဂျန်ဒီဝိုင်းနေတဲ့ခြင်းဖြစ်ပါတယ်။တတိထားမှာဖြစ်ပါခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးပါတော့ only one single သဘောမျိုးလေးတွေဖြစ်နေတတ်ပါဂျပါရီနဲ့ပတ်သက်တဲ့ကိစ္စလေးတွေရတော့တဲ့ဝင်းပိုက်ပိုင်းနဲ့ပတ်သက်တဲ့ယောဂါလေကြောင်းနဲ့ပတ်သက်ဆက်နွယ်တဲ့ယောဂါလေးတွေဖြစ်တတ်ပါတယ်ခံစားတတ်ပါဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုညွှန်ကြားပြဆိုရမှာဆိုရင်တော့တမန်တန်ဘုဒ္ဓအောင်ပြီးတမန်တန်ဘုဒ္ဓအောင်ပြီးဆိုရတဲ့နည်းကိုဒီနှစ်ပတ်စိတ်ကမှာဖြစ်ပါကံတရားကောင်းဘက်ကိုဥတီပြောင်းလဲနေတာအိတ်ဒီပါစင်ရှိပါလားလက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့900လို့9000လို့9000လို့9300လို့3900လို့3900လို့3900လို့ဝင်လာတတ်တဲ့အခြေအနေဖြစ်ပါတပတ်စာတဲတော့ရတဲ့အောင်ညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိတ်ပြားမှာဈီးပြော်ကြီး3ခွက်အမွှေးတိုင်3တိုင်ဖျောင်းတိုင်အနီရောင်3တိုင်ရသော်ပြာကိုကတ်လူပူဇော်လူတန်းပါကိုဖြစ်ချင်တာတွေကိုလေးနဲ့ယုံကြည်ဆုတောင်းပါတပတ်စာလက်ကြီးကလာတော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားလေးကိုဝတ်ဆင်ခြင်းအဖြစ်ကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါတယ်ဗျာစနေသားသမီးတွေဘက်စားတဲတော့ကံကြမှာပတ်ကြပြဆိုဖြစ်ပါစနေသားသမီးရဲ့ဒီချိန်ဒီကာလမှာတော့တူလိုတန်လန်မပြီးမပြတ်သေးတဲ့အလုပ်ကိစ္စတွေရှိနေတတ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်းစာအုပ်သစ်ဝင်ခြင်းတိုက်ခန်းသစ်ဝင်ခြင်းအိမ်ပြင်ဆင်မွမ်းမံရခြင်းကြုံဝတ်တဲ့ခြင်းဖြစ်ပါတယ်ဗျမိမိတ်ဆွေပေါင်းတင်တဲ့ကတထဒဒနနံပဲပါတဲ့သူတွေကိုယ်ကောင်းချူပြီးဒါကြောင့်လည်းဒီလူတွေပေါင်းဆက်ပြီးလုပ်တယ်လို့ဒီစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမနေနိုင်နေရတော့ရှာရလာဝပါတဲ့သူတွေကိုတော့တတိထားရှောင်ကြရမှာဖြစ်ပါလိမ့်ဗျရန်နဲ့နောက်ရက်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုကတော့ရှမ်းမလို့ကိုစောင့်ကြည့်တဲ့သူနှစ်ယောက်ရှိပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်အောက်လက်မဲ့သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်သတင်းရမယ်ကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့ငါးဘက်အတွင်းဝယ်ပါကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ်ခြင်းဖြစ်ပါတယ်ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်တည်းကကိုယ့်အနိုင်လူချင်းနဲ့စိတ်တွေရှိပါအဲ့တော့ကိုယ့်ဘက်ကနေအနိုင်လူချင်းရှုပ်ပေးနှလုံးအေးတယ်စီးဖို့ဗျာကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေရတော့တဲ့အကျော်အစိမ့်မြင့်တွေနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်ပါတယ်ကြီးပေါင်းယောဂါလေးတွေခံစားတတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတမျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမန်တော့အောင်ပြီဆိုပြီးတော့တနည်းကိုပဒီ၃ဘတ်စိတ်ကောင်းတယ်ဖြစ်ပါကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်လလဘာနဲ့ပတ်သက်တဲ့ကိစ္စတော့400လို့400လို့400လို့
340လို့340လို့340000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်တပတ်စာတဲတော့ရတရားကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အာဆီယံတပြည်ညွန်က6ခွက်အမွေးတိုင်က6တိုင်တောက်တော်ရှိတန်6ခွက်မြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ရုံကြီးကြီးနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျာတပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဗလိုက်ရင်ဟွက်အဖြူရောင်အနက်ရောင်တွဲဆက်ထားတဲ့ကာလာတွေဝစ်စင်ခြင်းအပြင်ကန်တာစီရမယ်ကန်ခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုပဲပါလာမှာပဲဖြစ်ပါလေဗျာကျွန်တော်ကတော့ထိုက်အောင်နေမှာဗျာဒီဗီဒီယိုလေးကလူချင်းမျိုးတွေအကျိုးရှိတယ်ဆိုရင်အပေါင်းလေးနဲ့အသေးလေးပြီးသွားပါဗျာကျွန်တော်ကတော့ထိုက်အောင်နေဖြစ်ပါလေဗျာชาวจาตะมี่เนี่ยยะคูเฉิงยะคูกาละมาတော့ကိုယ့်ရဲ့လုတ်ပိုင်ခွင့်တွေကိုမျိုးသမီးတဦးကနေပြဟန်ထားတာနှောက်ရက်တာဒုက္ခပြတာတွေကြုံရတဲ့အချိန်ဖြစ်ပါဘုရားပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစက်ပစ္စည်းအသေးဝင်လာပါလိမ့်မယ်ဗျမိမိမိတ်ဆွေပေါင်းတဲ့ကစစစစညနာမည်ပါတဲ့သူတွေကိုယ့်ကိုပေါင်းကျိုးပေးတယ်၎င်းတို့နဲ့အတူတူပူတွေပေါင်းဆက်ပြီးတော့လုပ်တယ်လုပ်တယ်စင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိဓာမနေ့နဲ့နေရတော့အာဤဥေဩအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုတတိဓာရှောင်ခြင်းအမှာဖြစ်ပါတယ်ဗျသာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်ဟောင်းလမ်းငယ်သားနဲ့ပတ်သက်တဲ့ကိစ္စနှစ်ယောက်ရောက်လာဖို့ရှိပါတယ်လက်ခံထားမယ်ကောင်းသောလာခြင်းဖြစ်ပါတယ်ဗျကျန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့မြင်ရှိတယ်။ကိုယ့်ရဲ့အောင်မြင်မှုတိုးတက်မှုကိုမနာလိုလို့စောင့်ကြည့်နေတဲ့သူရှိတယ်။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသုံးပွင့်ဆိုင်ဖြည့်ရှင်းစရာကိစ္စတွေပေါ်လာဖို့ရှိပါတယ်။